Hello မင်္ဂလာပါကျွန်တော်ဒီ Welcome Corps အစီအစဉ်ကိုလည်းစောင့်စားမျှော်လင့်နေတဲ့သူတွေတော်တော်များများရှိကြမှာဖြစ်ပါတယ်ဒီ Twin Welcome Corps ကနေတော်တော်လေးအတန်တိတ်နေခဲ့ပါတယ်ဒါပေမဲ့ဒီနေ့ Welcome Corps နဲ့ပတ်သက်ပြီးသူ့ရဲ့ website မှာထူးခြားတာလေးတစ်ခုရှိလို့ကျွန်တော်အနေနဲ့ဝေမျှပေးသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီ website ကိုကျွန်တော်ကြည့်တဲ့ခါကျရင် One world the Welcome Corps expand to allow me to sponsor someone I know ပေါ့နော်ကျွန်တော်တို့ဒီမှာဆိုရင်တော့ကိုတီးတဲ့သူတယောက်ကိုကျွန်တော်တို့အနေနဲ့ Welcome Corps ကဘယ်ချိန်ကြရင်ပေါ့နော်ခေါ်ခွင့်ပေးမလဲပေါ့နော်ခေါ်ခွင့်ပေးမလဲ sponsor ပေးခွင့်ပေးမလဲအခုချိန်မှာကျွန်တော်တို့ဒီ phase 2ကိုဒီ naming ဆိုပြီးတော့လည်းနာမည်ပေးထားတယ်ပေါ့နော်ပြောရရင်ဆိုလိုတာကတော့ကျွန်တော်တို့ဒီကိုခေါ်ချင်တဲ့သူကိုနာမည်ပေးပြီးတော့ခေါ်တဲ့သဘောမို့လို့သူကနာမည်ရွေးပြီးတော့ခေါ်လို့ရတဲ့အစီအစဉ်တစ်ခုဖြစ်လို့သူက naming ဆိုပြီးတော့ဒီ phase 2ကိုပြန်ပြောင်းထားတာကျွန်တော်တွေ့ရတယ်ပြီးတော့ဒီမှာဆက်ပြီးရေးထားတာကတော့an exact date for the launch of the Welcome Corps application naming ပေါ့နော် phase 2 has not been announced ဒီ phase 2အတွက်ကျွန်တော်ဒီ naming ဖြစ်တဲ့ဒီ phase 2ပေါ့နော်ကိုကြိုက်တဲ့သူကို sponsor ပေးပြီးခေါ်လို့ရတဲ့ဥစ္စာကိုတော့မကြေညာသေးပါဘူးအောက်မှာဆက်ဖတ်မယ်ဆိုတော့ဒါကြောင့်မလို့တခြားငွေကြေးလိမ်လည်ပြီးတော့ဒီ sponsor ပေးလို့ရတယ်ဆိုတာတွေရှိခဲ့တယ်ဆိုရင်လည်းမယုံကြည်ကြဘူးပေါ့နော်တတိထားဖို့သူကပြောပြထားတာဖြစ်တယ်အဲ့ဘက်မှာကျွန်တော်တို့အောက်ဘက်မှာအဓိကပြန်ပြီးကျွန်တော်ဆက်ကြည့်လိုက်မယ်ဆိုရင်ဘာတွေ့ရလဲဆိုတော့We know you are excited to be able to sponsor specific refugees to the Welcome Corps, also called naming of phase 2. The naming တို့မဟုတ်ဒီ phase 2လို့ခေါ်တဲ့ဥစ္စာပေါ့နော်ဒီကိုနေနဲ့ကိုတီးတဲ့ဒုက္ခသည်တွေကိုနေနဲ့က sponsor ပေးဖို့အရင်စိတ်လှုပ်ရှားတယ်ဆိုတာကိုငါတို့အနေနဲ့သိပါတယ်ပေါ့နော်သူတို့ဒီ US ဆိုရအနေနဲ့သိတယ်ဆိုတာဖော်ပြထားတာဒါပေမဲ့တော့ဒီဥစ္စာကိုတော့ဒီ the application portal for naming is not yet open ပေါ့နော်ဒီ naming နဲ့ပတ်သက်ပြီးဒီကျွန်တော် phase 2နဲ့ပတ်သက်ပြီးတော့ဖွင့်တော့မဖွင့်သေးပါဘူးတဲ့ဒါပေမဲ့ will be launched later in 2023ဒီတစ်ခေါက်တော့သူက later ပြန်သုံးထားပြီเนาะ later in 2023ဆိုကျွန်တော်ဒီ2023နှစ်ကုန်ပိုင်းလောက်ဖြစ်မှာပေါ့နော်နှစ်ကုန်ပိုင်းဒီအခုက August ရှိပြီဆိုတော့ September October November December နောက်ထပ်၄လကျန်သေးတယ်ပေါ့နော်အဲ့ဒီကြားထဲမှာဘယ်ချိန်မှာဖွင့်မလဲတော့မပြောတတ်ဘူးပေါ့နော်သူကတော့ later in 2023ဆိုတော့အခုအဲ့ဒီ၄လထဲကတစ်ခုခုမှပဲသူတို့ကြီးညာနိုင်မယ်လို့တော့ယုံကြည်တယ်ဒါပေမဲ့သူတို့ရေးထားတာပေါ့နော်အရင်ကတော့ဒီ mid off ကနေအခု later ဖြစ်သွားပြီပေါ့နော်အဲ့ဒါလေးတော့ထူခြားသွားတယ်ဒါပေမဲ့လည်းသူတို့ကတော့ step ပြီးဖော်ပြထားတာ we are hard at work preparing for this phase of the program so we can provide sponsor and refugees the most user friendly streamlined application process ဒီမှာဆိုတော့ US ဆိုရအနေနဲ့လည်းပြောရရင်ကျွန်တော်တို့အနေနဲ့ဒီ phase 2ကိုဖွင့်ဖို့အတွက်ပေါ့နော်ကြိုတင်ပြင်ဆင်မှုတွေကိုအရန်ကြိုးစားစားလုပ်နေပါတယ်ဆိုတာကိုကျွန်တော်တို့လန့်ပြီးတော့သတိပေးတာပေါ့နော်ဒီကြားထဲမှာအတန်တိတ်နေတဲ့အတွက်ကြောင့်မို့လို့ပြောရရင်မျောလင့်ချက်မရှိတော့ဘူးလို့ကျွန်တော်တော်တော်များများကထင်နေကြတာပေါ့နော်ဒါကဒီရက်ပိုင်းလေးမှာပြန်ပြီးတော့ဒီ Welcome Corps ကနေပြန်ပြီးတော့အားလုံးကိုသတိပေးတဲ့ဥစ္စာလေးဆိုတာကိုပြန်ပြီးဝေမျှပေးတာဖြစ်ပါတယ်ဒီအောက်ဘက်မှာဆက်ဖတ်သွားရင်တော့ you should only submit an application now if you want to be matched with a refugee you don't know ပေါ့နော်ဒီနေရာမှာပေါ်ပြထားတာဆိုရင်တော့ကျွန်တော်တို့အခုချိန်မှာကိုက form တင်လိုက်မယ်ဆိုရင်တော့ကိုမသိတဲ့သူကိုပဲတို့က match လုပ်ပြီးတော့ပေါ့နော် match ဆိုတာကဒီတို့အဆင်ပြေတဲ့လူပေါ့နော်အဲ့ဒါကိုရွေးပြီးတော့ပဲသူကခေါ်ပေးမှာဖြစ်တယ်ဒါကြောင့်မို့လို့တကယ်လို့ကိုအနေနဲ့ကပြောရရင်ကိုသိတဲ့လူပဲခေါ်ချင်တယ်ကိုမသိတဲ့လူကြတော့ခေါ်ဖို့အဆင်မပြေဘူးဆိုရင်တော့အခုချိန်မှာတော့ဒီလျှောက်လွှာတွေမတင်သေးဖို့သူကပြန်ပြီးပြောထားတာပေါ့နော်ဒါလေးတစ်ခုဖြစ်တယ်ဒီချိန်မှာတင်တဲ့လူအတွက်ဆိုရင်တော့ကိုမသိတဲ့လူကိုပဲခေါ်ရမှာဖြစ်တယ်ဒါပေမဲ့ကိုသိတဲ့လူကိုခေါ်ချင်တယ်ဆိုရင်တော့အခုနကတော့အပေါ်ထက်မှာပြထားတဲ့အတိုင်းပဲ phase 2 naming ဆိုတဲ့ဥစ္စာကိုကျွန်တော်တို့ပြန်ပြီးဒီ2023နှစ်ကုန်ပိုင်းလောက်ကြာရင်သူကပြန်ပြီးတော့ကြီးညာဖွင့်မယ်ဆိုတာသူကအပေါ်မှာပြန်ပြီးသတိပေးထားဖြစ်တယ်အဲ့ဒါကြောင့်မလို့အဲ့ဒီ phase 2ကိုဖွင့်ပြီးတော့ရက်တွေကြီးညာပြီဆိုရင်တော့အဲ့ဒီခါကြာမှာစပြီးကျွန်တော်တို့ဒီရှောက်လာတွေတင်မယ်ဆိုရင်တော့ကိုကြိုက်တဲ့လူကိုသူတို့ခေါ်လို့ရတယ်ဆိုတာကိုသူတို့ဖော်ပြထားတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒီ dot တွင်းမှာအတန် Welcome Corps ကနေအတန်လေးတိတ်နေတဲ့အတွက်ကြောင့်မလို့မျောလင့်ချက်လေးတိတ်မရှိတော့သလိုဖြစ်မှာဆိုးလို့ပေါ့နော် Welcome Corps ကနေပြန်ပြီးတော့သတိပေးတဲ့အကြောင်းအရာလေးကိုပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်